အခုနားဆင်နေတာကတော့ဇာယေးဆရာမကျန်ဆန့်တရဲ့တမိုင်းဝိတ္ထုဇလန်းရှိရာဇဝင်တွေကမိရွဲ့ဧကရီပဲဖြစ်ပါတယ်။တရုတ်နိုင်ငံတမိုင်းရာဇဝင်တွေကပထမဆုံးဧကရီတစ်ပါးရဲ့အံ့ဩရင်သက်ဖွယ်ရာဘဝအကြောင်းကိုပြောပြသွားမှာဖြစ်ပါတယ်ခင်ဗျာ။ချင်းပြင်းစစ်ကဘာမှမပြောဘဲရီးနေပါတယ်။ဝမ်ရှဲလေးသဘောပေါက်သွားပြီးရီးပါတော့တယ်။ဘာစုဒေတာဟာချင်းတိုင်းပြည်နဲ့ချူတိုင်းပြည်ကြားမှာရှိပါတယ်။ဘာစုနဲ့ကုံသွယ်ရေးလှုပ်တာကချူလူမျိုးတွေနဲ့ကုံသွယ်ရေးလှုပ်တာထက်ပိုစိတ်ချရပါတယ်။ဒါပေမဲ့ဟွမ်ရှဲကတည်ကျင်စိတ်ဖြစ်လာပါတယ်။ချင်းတိုင်းပြည်မှာရင်းနှွေးချင်တောက်တာမရလား။ချင်းပြင်းစစ်ကသူဘာဆိုလိုချင်တာကိုသဘောပေါက်သွားပါတယ်။ဒါကသူတို့တောက်သုံးတဲ့ပမာဏကိုတည်ကျင်တာပါ။ဒါကြောင့်လဲမေးခွန်းကိုပြန်မဖြေပဲပြုံးရီကပြန်ပြောလိုက်ပါတယ်။တခင်လေးဟွမ်ရှဲကစစ်ကြီးအကြောင်းအတော်ကြွန့်ကျင်တာပဲ။ဟွမ်ရှဲကလည်းသဘောပေါက်သွားပြီးလက်ကပြလိုက်ပါတယ်။မခံယူမှာဘူး။မိရွယ်ကတော့သူတို့နှစ်ယောက်ပြောနေတာကိုသဘောမပေါက်ပါဘူး။သူကလည်းဒီလိုနားမလည်တဲ့ခံစားချက်ကိုမကြိုက်တော့ဝင်ပြောလိုက်ပါတယ်။ဒီမှာဒီမှာရှင်တို့ပြောနေတာစင်ရဲတိုင်းရင်ပြည်ရာတွေရောက်ကုန်ပြီ။ချင်းပြင်းစစ်ကသူ့ကိုတစ်ချက်ကြည့်ပြီးပြောလိုက်ပါတယ်။ယောက်ျားတွေကတိုင်းရင်ပြည်ရာမပြောရင်အခုအစအလှပကြောင်ပြောရမှာလား။သူကဘယင်ဖြစ်လာတာကြာတော့နောက်တဲ့စကားပြောတာတော့ဘယင်ရဲ့ဟိတ်ခံကထွက်နေပါတယ်။ဖီးအားပေးခံရတယ်လို့မိရွယ်ကခံစားရပေမဲ့အရှုံးမပေးချင်ပါဘူး။ဒါကြောင့်တစ်ချက်စဉ်းစားပြီးလက်ခုပ်တစ်ချက်တီးလိုက်ခါစကားလမ်းကြောင်းလွှဲဖို့ရီမောရင်မေးလိုက်ပါတယ်။ချင်းတိုင်းပြည်ကမင်းသားလေးကိုဆေးလွှတ်လိုက်တာချူတိုင်းပြည်ကမင်းသမီးကိုလက်ထပ်တောင်းရမို့ဆိုတာဟုတ်လား။ချင်းပြင်းစစ်ကခေါင်းငိမ့်ပြလိုက်ပါတယ်။ဟုတ်ပါတယ်။ဒီမင်းကလေးရဲ့လာရင်းကိုသူသဘောပေါက်လိုက်ပါပြီ။မိရွယ်ကစပွဲပေါ်လက်ဖိပြီးခန္ဓာကိုယ်အရှိကိုင်းကချင်းပြင်းစစ်ကိုပြောင်ဆက်ဆက်နဲ့မေးလိုက်ပါတယ်။မင်းသားကြီးကိုမေးကျင်လို့ပါရှင်တို့တိုင်းပြည်ဘရင်ကရုပ်ရည်ရဘယ်လိုမျိုးလဲပြီးတော့စိတ်နေသဘောထားရောဘယ်လိုလဲချင်းပြင်းစစ်ကဒီမင်းကလေးကိုကြည့်လိုက်တော့နုပြိုတဲ့အငွေ့အသက်တွေကိုခံစားရပြီးရင်ထဲလှုပ်ရှားသွားပါတယ်မင်းကကို့ဘာသာအတွက်မေးတာလားသူများအတွက်မေးတာလားဩသူများအတွက်မေးတာပေါ့ကျမကချင်းဘရင်ကိုလက်ထပ်မှာမမဟုတ်တာမိရွယ်ကယုံကြည်ချက်အပြည့်နဲ့ဖြေတာကိုကြားတော့ချင်းပြင်းစစ်ကရီလိုက်ပါတယ်ချင်းပြင်းကိုမင်းလက်မထက်မှာတော့အပူရင်းမေးပြီးဘာလို့မှလဲလက်ထက်ချင်တဲ့လူကိုလာမေးခိုင်းလိုက်ပေါ့ရှင်သူဒီလိုအာမနာတန်းပြန်မေးတော့မီရွယ်လည်းစိတ်ဆိုးသွားပါတယ်ဝမ်ရှဲကမီရွယ်ပြန်ရန်ဖြစ်မှာကိုတားတဲ့အနေနဲ့ရီရီမောမောနဲ့ဝင်ပြောလိုက်ပါတယ်မင်းသားကြီးကမင်းကလေးတယောက်နဲ့ဖက်ပြန်ပြီးတော့ရန်ဖြစ်စရာမလိုပါဘူးချင်းပြင်းစစ်ကဝမ်ရှဲကိုတစ်ချက်ကြည့်ပြီးပြောလိုက်ပါတယ်ဒါဆိုသခင်လေးဝမ်ကငါနဲ့အတူတိုက်ပြည်အတွက်တိုက်ပွဲဝင်ရဲ့သလားဝမ်ရှဲလေးကြောင်သွားပြီးပြန်မေးလိုက်ပါတယ်။ဟမ်မင်းသားကြီးဆိုလိုတာချင်းပြင်းစစ်ကလက်ဆန့်တန်းပြီးပြက်သားတဲ့ပုံစံနဲ့ပြောလိုက်ပါတယ်။ချင်းတိုင်းပြည်ဟာစမ်းရန်ဥပဒေပြောင်းလဲရေးကလေးကတိုင်းပြည်အခြေအနေကတိုးတက်လာတယ်။ဒီလောကတွေကထူးချွန်သူတွေအနေနဲ့ငါနဲ့အတူရှမ်းရံမြို့ထိလာပြီးတိုင်းပြည်အတွက်အတူတိုက်ပွဲဝင်ဖို့ဖိတ်ခေါ်ခြင်းပါတယ်။ချင်းပြင်းစစ်ဟာဝမ်ရှဲကိုစီးယုံလာတဲ့ဇကားတွေကိုကြားလိုက်ရတော့မိရွယ်ကဒေါသပုံချပြီးပြောမိပါတော့တယ်။ဒီမှာထင်တိုင်းပြည်ကကျမတို့ချူတိုင်းပြည်ကိုအထင်သေးတာလားမိရွယ်ကဟွမ်ရှဲကိုပြန်ကြည့်လိုက်ပြီးဂုံယူဝင်ကြွားစွာနဲ့ဆက်ပြောလိုက်ပါတယ်သခင်လေးဟွမ်ရှဲကအိမ်ရှိဆန်နဲ့စတင်မော်စတင်ဘက်တွေချူတိုင်းပြည်မှာသူ့အတွက်အနာကက်အလားလာကောင်းနေအောင်ဘာဖြစ်လို့ရံဝေးကချင်တိုင်းပြည်ကိုရွှေ့ပြောင်းအောင်မလဲချင်းပြင်းစစ်ကခက်ပြုံးပြုံးလေးရီလိုက်ရင်းဒေးရီခွက်ကိုမော့တောက်လိုက်ပါတယ်ပြီးတော့မှဆက်ပြောလိုက်ပါတယ်နာမည်ပြေကောင်ကနာမကျန်းဖြစ်နေမိဘကျန်စီကလည်းမင်းသားလံကိုမွေးထားတော့လမ်းလျာလုံးနေရာကိုလူကိုကျန့်စီနေမှာပဲ။အိရှိဇန်ဟန်ကလည်းသူ့နေရာတော့သူမကောက်ဝင်နိုင်တော့ဘူး။ချူပင်ကလက်ရှိမှာတန်လုံးပါတော့။နောက်နှစ်20 30ကြာသည့်တိုင်အောင်။တခင်လေးဝမ်ရှဲကနန်းတွင်အရှုပ်တော်ပုံထဲမှာကြားငက်နေဦးပါပဲ။ဒီတော့ဘလို့လို့အနာကက်ကောင်းနိုင်ပါလဲ။ရီမှန်းချက်တွေရောဘလို့အကောင့်ထဲပေါ်ပါလဲ။ဒီစကားဟာဝမ်ရှဲရဲ့အတွေးစိတ်ကူးနဲ့ကန့်ညီနေတာကြောင့်အံ့ဩမိသွားပြီးချင်းပြင်းစစ်ကိုကြည့်လိုက်မိပါတယ်ပြီးတော့မှလေးလေးနက်နက်နဲ့ပြောလိုက်ပါတယ်မင်းသားကြီးကကျွန်တော်တို့ချူတိုင်းပြည်ရဲ့နန်းလွေကိစ္စတွေကိုအတော်လေးသိထားတာပဲချင်းပြင်းစစ်ကပြုံးယူပြီးဟွမ်ရှဲကိုပြောပြလိုက်ပါတယ်ချူတိုင်းပြည်ရဲ့နန်းလွေတွေပါကျုပ်တို့ချင်းတိုင်းပြည်ရဲ့လူလူတွေရှိတယ်လေတခင်လေးဟွမ်ရှဲကဒီကိစ္စကိုမသိဘူးဆိုတော့ချုပ်မယုံဘူးတော့ဟွမ်ရှဲဟာရှေ့ရပိုင်းကမီးရင်းတဲ့ကိစ္စကိုပြန်သတိရမိပြီးတွေးတောမိလိုက်ပါတယ်စိတ်ထဲမှာလည်းအလွန်မင်းအံ့ဩထိတ်လန့်သွားပါတယ်
Jin Dum Yoro Ma, Chin Time Biga, Silu Tari, the Shuri Totom Yara Velu, Dreamy Library. Champion Seka, EECC Ne, Sepio Library. Nobido and Shizan hung up Pubu Ninjane, Guben Sumpian Nez on the Shiu. The Kelly Huasia, Tilunian Pin and Mizu Yaza Laoma, Nampin and Mumabuan and Nidwa Tilula. Yajama and Lulo Gama, Timbo Jozo Mushiami. A Bumu de Kune, Mizu Yazaru at the Bora with Supaname. Sagata Kune at the local Ninjans in a Mesui, Ayazia Makomula. Shao Jama and Lulo Gama, Timbo Jozo Mushiame Sure Tisagago, Tuga Ababane Pio Library. Nay and the Petichaka Janiha, Sapuego Nane Gabi Natal Neonero, Jala Yabari. A Pima Shinide Menaji Ase, Chuli Gine. Champion Daruga Sa, Tisagago Jaro, Sita de Juanabai. One share a torcha on no say Nipima, Pyongi Labai. Ninaji a pijamu, Jesu demai. Time at Genoa, Chu Dambima mui, Chu Dambima chila retua. Chu Dambima Geno Taos in a pianene, Lumuke Sari, Miaji Shini deo. Simagoma Ulu with Pyojima. Ha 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 ha. Kisaba Shiva woo. The Kili Huan Shelo Bobu Mugu. เสียงเงียบอยู่โดยจีก็เปรอะมะสู่ตะกาพ่นซี้จุ่นเน่มาวะหวั่นเช่หาบ้ามาซ่ําไม่เปียวโดเป้แม้แต่ยัดไล่ไปได้ฉินเปียนเสกโกอยู่ดีเป้บีมีย้วยเนี่ยอตูอเปลี่ยนถั่วตั๋วมาโดเลยดีเฉยมาฉินเปียนเสกก็สะบวยบอก็คนะขั้วโกจี้ไล่ไปได้หวั่นเช่เยตีอีกั้วหาต้อมมะท้าดะโลมีย้วยเยยีนุ้ยจ้านขั้วหาเลยต้อมมะท้าดาโกตุ้ยย่าโดยีจินดะโลโลผิดตั๋วมาเลยเมนาจีก็อแท้ဝင်นาบีดีฉินนี่โกเมนเนาะเป้ไล่มีไป นานอตะเคนเลี้ยงหวั่นเชิกก็ละมะขันบูเลยล่ะฉิมเปียนเสกก็ยีม้อบีเปียวไล่ไปฮ่าๆๆลูโดกูสิทธิ์ตะมิ้วเด้อะเต็นลุอยู่เสียတော့မလို့ပါဘူးဒီโลกမှာလူတို့တွေအများကြီးရှိတာပဲလူတို့များများဆဆမလို့အပ်ဘူးกูအတုံးချလို့ရဘူးပဲလူအပ်တယ်မင်းသားကြီးကတက်ပြင်းချပြီးပြောလိုက်ပါတယ် ถ้าพี่แม่ดีลูกย่าต้องชาเกลาเลยลูโดမျိုးกูเพเนมาตั้วชายามาเลยฉิมเปียนเสกก็ยีม้อบีเปลี่ยนเปียวไล่ไปเลยลาจีเนี่ยนีลีเลยขึ้นไหนดาเวมะลาจีเนี่ยคยีวีเลยขึ้นไหนดาเวดีลูเปียวพี่တော့ถ้าเปลี่ยนบ่หันเปลี่ยนไล่เฉยมาอเปลี่ยนบักก็สะบวยกูกูเล่นแห่ปုတ်ไปยีม้อตันกูจ้าไล่ยาไปอะเปี่ยวกูตะคูเนี่ยเมซูยาซาโดเยตะโบรากูสะเป็ดไหนเม สกาตะคูเนี่ยตะโลกะลงยิงแจ้สิไหนมั้ยเซ็จจ้าสุดาดีโลမျိုးเพ็ดเนี่ยมาปอตึกกုံเนี่ยสกาเว้ยเมน้าจีก็อั้นอ้อตั้วบาเลยดีสกาหาคุณน่ะตรงอ่ะฉิมเปียนเสกเปียวท่าได้สกาบาเอกนะจ้าตั้วจ่าล่ะเอ้าน่ะโอ้เฮ้ไม่ไล่บาเลยบะดุแลฉิมเปียนเสกก็မျက်မှောင်จုံตั้วပြီးมายีม้อไล่บาเลยฮ่าๆๆๆลาจีจีอนีลีสุดาหมั่นตาเว้ย အဲ့ဒါနဲ့အတန်ကြေကြေနဲ့လမ်းပြောလိုက်ပါတယ်အသေးဟာပညာရှိတူဆိုရင်အထဲကိုဝင်လာတွေ့လေပါလားဒီလိုပြောလိုက်တော့ရုပ်ရည်တန့်ပြန့်တဲ့ပညာတတ်တူအထဲကိုဝင်လာပါတယ်ချင်ပြင်းစစ်ကိုတွေ့တော့ခါညွတ်ပြီးအယုသိပေးလိုက်ပါတယ်ဝင်းပြည်သားကျန်းကြီးချင်းပြင်းမင်းမြတ်ကိုအယုသိပေးပါတယ်မင်းသားကြီးကအံ့ဩထိတ်လန့်သွားပြီးလက်ထဲကဓားဆွဲထုတ်ဖို့ဟန်ပြင်လိုက်ပါတယ် ဟာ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 အော်ဆရာကြီးကငါကူတော်ကိုတိနေတယ်ပေါ့အရှင်မင်းကြီးကိုကျွန်တော်မျိုးမမြင်ဘူးပဲမင်းသားကြီးရဲ့ဂုံတဲ့ကူတော်တော်တော်တိထားပါလေမင်းသားကြီးကအရက်ပုပုတစ်တစ်လင်းလင်းနဲ့ညာချက်ပြီးပြည့်ရမြားတယ်လို့ပဲလူတွေကပြောပူကြပြီးတော့မင်းသားကြီးကခန့်ခန့်ညာညာနဲ့ထောင်းထောင်းမုံမုံရှိတယ်လို့မပြောဘူးကြဘူး ခုနကအရှင်မင်းကြီးနဲ့ကြံတဲ့လူတွေထဲဝင်လာတော့အရှင်မင်းကြီးကိုသူတို့ကမင်းသားကြီးလို့ခေါ်ကြတယ်ဒါပေမဲ့ကျွန်တော်မျိုးအမြင်မှာတော့အရှင်မင်းကြီးရဲ့အနောက်မှာဓားကင်ဆောင်ထားတဲ့သူကလားမင်းသားကြီးဖြစ်လိမ့်မယ်လို့ထင်ပါတယ်မှန်ပါရဲ့လားချင်ပြင်းစစ်ဟာမင်းသားကြီးကိုရီမောပြီးကြိလိုက်ပါတယ်ဟာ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 ဟ
ီတတ်တမဟာအပေါ်ရံမှာတော့မင်းသားကြီးပါချင်းပြည်သားတွေဝန်းကျင်ပြီးတော့အရှင်မင်းကြီးကိုမင်းသားကြီးလို့ခေါ်တာကိုကြားကြပါမိမယ်အမှုအရာမပြတ်ကြဘူးဆိုရင်
ပြင်လူကဟန်ဆောင်ထားတာမဟုတ်ဘူးဆိုတာသိကြပါလေပြီးတော့မင်းသားကြီးအစ်စ်ကလည်းအနည်းမှရှိနေမယ်ဆိုတာသိကြပါလေပြီးတော့မင်းသားကြီးရဲ့နာမည်ကိုအလွဲသုံးစားလုပ်နိုင်တဲ့အပြင်မင်းသားကြီးကိုဒီပုဂ္ဂိုလ်အတွက်အပြစ်မှတကားဆောင်ပေးနိုင်သူကတော့ချင်းပရင်မင်းမြတ်ပဲရှိနေပါလေအဲ့နောက်တစ်ချက်ကတော့ကျန်းကြီးကရှစ်တလန်းတိုးလိုက်ပြီးရီမောကပြောလိုက်ပါလေဆောက်ကြမှရင်လူလောကမှာထင်ပေါ်ကျော
စကားတစ်ခုနဲ့တစ်လောကလုံးငြင်းချမ်းစီနိုင်မယ်ဆိုမကောင်းဘူးလားလို့ဆိုတဲ့စကားမျိုးပြောနိုင်တဲ့သူကချင်းမင်းမြင့်မြတ်တူပဲရှိလိမ့်မှာပေါ့အခုနားဆင်ခဲ့ရတာကတော့စာရေးဆရာမကျန်ဆန့်နိုင်ရဲ့တမိုင်းဝိထုဇလန်းရှိရာဇဝင်တွေကမိရွဲ့ဧကရီပဲဖြစ်ပါတယ်ဒီလိုနိုင်ငံတမိုင်းရာဇဝင်တွေကပထမဆုံးဧကရီတစ်ပါးရဲ့အံ့ဩရင်သက်ဖွယ်ရာဘဝအကြောင်းကိုတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်နောက်ပိုင်းမှာလည်းဆက်လက်တင်ဆက်ပေးသွားအောင်မှာဖြစ်လို့စောင့်မျှော်နားတော်တာဆင်ပေးကြပါအောင်လို့ဖိတ်ခေါ်လိုက်ပါရစေခင်ဗျာ